ကျွန်တော်နာမည်ကတော့ဦးတင်မောင်ပါခင်ဗျာလက်ရှိ AGD Bank မှာ Head of Business Intelligence Organization နဲ့ Performance ရာထူးကိုယူပြီးတော့တာဝန်ထမ်းဆောင်ပေးနေတာပါโอเคကျွန်တော်တို့ဒီ AGD Bank Asia Cinnamon ဖွဲ့ဖြိုးရေး Bank ပေါ့เนาะအဲ့ကာနေပြီးတော့ကျွန်တော်တို့ဒီ2010 August လ6ရက်နေ့မှာစပြီးတော့တည်ထောင်ခဲ့တာဖြစ်ပါတယ်အခုဆိုရင်တော့ကျွန်တော်တို့ဟာ13နှစ်နီးပါးလောက်ရပ်တည်လာတဲ့ Bank တစ်ခုဖြစ်ပါတယ်ဆိုတော့အဲ့လိုမျိုးရပ်တည်လာမှုက customer တွေရဲ့ယုံကြည်အားပေးမှုနဲ့အတူပေါ့เนาะကျွန်တော်တို့ကဒီနေ့အထိရောက်လာခဲ့တာပါဆိုတော့ customer တွေအတွက်လေးကျွန်တော်တို့ကဒီတူတူယောက်ချင်း customer တွေအတွက်ကိုကျွန်တော်တို့နဲ့လက်တွဲပြီးတော့လှုပ်ဆောင်နေတဲ့ corporate business တွေအတွက်ကိုဒီတီချာသူတို့အတွက်အဆင်ပြေတဲ့သူတို့အတွက် behavior တွေနဲ့ကိုက်ညီမဲ့ product တွေနဲ့အတူဝန်ဆောင်မှုကိုပေးဆောင်နေတဲ့ brand ဖြစ်ပါတယ်။နောက်ပြီးတော့ data တွေမှာလည်းကျွန်တော်တို့ကဒီနိုင်ငံတွင်းမှာကိုအားလုံးက financial inclusion ကိုပါဝင်နိုင်ဖို့အတွက်အဆင်မြင့်တင်ပြီးတော့ဟိုကျွမ်းဆောင်ပေးနေတဲ့ brand တစ်ခုဖြစ်ပါတယ်။AGD Bank ရဲ့ Growth CSR ကကျွန်တော်က2022ခုနှစ်မှာစတင်ပြီးတော့ကျွန်တော်တို့စတင်ခဲ့တာပါဆိုတော့အဲ့လိုမျိုးစတင်တာက AGD Bank ဒီ2022မှာကျွန်တော်တို့က10နှစ်ပြည့်ခဲ့ပါတယ်အဲ့လိုမျိုး10နှစ်ပြည့်တဲ့အခါကျတော့ဒီ Growth CSR Initiative တစ်ခုအနေထားနဲ့ Growth ကိုစတင်ပြီးတော့လောက်ဆောင်ပါတယ်ဆိုတော့အရင်နှစ်တွေကလည်းကျွန်တော်တို့ကဒီလိုမျိုးAGD Bank ရဲ့နှစ်ပြည့်တွေမှာဒီတစ်ပင်စိတ်ဓာတ်ကတော့သဘောပတ်ဝန်းကျင်ထင်းသိမ်းမှုတွေနောက်ပြီးတော့ဒီပတ်ဝန်းကျင်တက်ရှင်းတက်ရမ်းမှုအတွက်ဒီအမိုက်တွေကိုတင်းစေးပေးမှုတွေအဲ့လိုမျိုးတွေလှုပ်ဆောင်ပါတယ်အဲ့လိုမျိုးလှုပ်ဆောင်ပြီးတော့ဒီ2020မှာတော့ကျွန်တော်တို့က AGD ရဲ့ဒီ Growth CSR ကို CSR program တွေကိုထိထိရောက်ရောက်လှုပ်ဆောင်ပေးမယ်ဆိုပြီးတော့ကျွန်တော်တို့ကလှုပ်ဆောင်ခဲ့တာပါအဲ့လိုလှုပ်ဆောင်မှုတွေအတူသက်ဆိုင်ရာဒေသတွေမှာကျွန်တော်တို့ကမိဘမိတ်ကလေးចောင်းတွေနောက်ပြီးတော့ရှိလို့ရှိရတခြားပတ်ဝန်းကျင်သင်သင်မှုတွေမှာဒီဘာလဲဆို Growth CSR ရဲ့အနေအထားတစ်ခုပို့ပြီးတော့ထည့်အောင်လောက်ဆောင်ခဲ့ပါတယ်မိဘမိတ်ကလေးအကြောင်းတွေမှာဆိုလို့ရှိရင်လေလိုအပ်တဲ့ stationery တွေလှူဒန်းတာမျိုးတွေကျန်းမာရေးအတွက်တောက်သက်ရှင်းတဲ့တောက်သုံးရေးရရှိဖို့အတွက်လေလှူဒန်းဆောင်ရွက်တာတွေကိုကျွန်တော်တို့ကလောက်ဆောင်ခဲ့ပါတယ်ခင်ဗျာဟုတ်ကဲ့ဒီ Growth CSR ကနေပြီးတော့ကျွန်တော်တို့တဘောပတ်ဝန်းကျင်သင်သင်မှုတွေအပြင်လူမှုပေါ်ဝါတိုးတက်ဖို့နောက်ပြီးတော့လူဒီလိုမျိုးအနေထားတစ်ခုမှပို့ပြီးတော့ထိရောက်တဲ့အကူအညီပေးမယ်ဆိုတော့အစီအစဉ်မျိုးတွေလေးပါဝင်ပါတယ်ဒီလိုပါဝင်တာနဲ့အတူလွန်ခဲ့တဲ့မေလနေပြီးတော့ရခိုင်ပြည်နယ်မှာဖြစ်ပျက်ခဲ့တဲ့ဒီဟွာပေါ့ဒီမိုခါမုံတိုင်းပေါ့နော်ဆိုတော့ဒီမိုခါမုံတိုင်းမှာဒေတာခံတွေမှာအရန်ကိုထိခိုက်ပြီးတော့ပျက်စီးရတယ်ဒီလိုပျက်စီးမှုတဲ့ဟာကြတော့ AGD Bank ရဲ့ Growth CSR ကလေဒါကနေပြီးတော့ကျွန်တော်တို့ရဲ့ CSR program တစ်ခုမှပါဝင်တဲ့လူမှုအကျိုးစီးပွားကိုကောက်ကွယ်ရမယ်လူမှုအကျိုးစီးပွားအတွက်တိုးတက်အောင်လှုပ်ဆောင်ရမယ်ဆိုတဲ့အနေအထားတစ်ခုကြောင့်ကျွန်တော်တို့ကဒီအနေအထားမှာကုညီထောက်ပံ့မှုတွေလုပ်ဖို့အတွက်ဒီမှာအားလုံးနေပြီးတော့စုပေါင်းပြီးတော့လှုပ်ဆောင်ကြပါတယ်ဆိုတော့ဒီလိုမျိုးစုပေါင်းပြီးတော့လှုပ်ဆောင်တဲ့အနေအထားမှာကျွန်တော်တို့ဒီဒေတာခံအဖွဲ့အစည်းတွေနဲ့ချိတ်ဆက်ပါတယ်ဘာဖြစ်လို့လဲဆိုတော့လိုအပ်တဲ့နေရာကိုလိုအပ်တဲ့ဗာလေ item တွေလိုအပ်တဲ့အကူအညီတွေရောက်ရှိသွားဖို့အတွက်ကျွန်တော်တို့ကစူးစမ်းကြပါတယ်အဲ့တော့ဒေတာတွင်းမှာရှိနေတဲ့အဖွဲ့အစည်းတွေကနေပြီးတော့လှုပ်ဆောင်နေတဲ့ဒီရခိုင်တဟာယအသင်းရန်ကုန်ရဲ့အကူအညီကိုယူပြီးတော့ကျွန်တော်တို့ဒီကနေပြီးတော့ဂျုံချောက်ကနေပြီးတော့သက်ဆိုင်ရာဒီပါတ်မန့်တွေကနေပြီးတော့ကုညီပံ့ပိုးမှုနဲ့အတူကျွန်တော်တို့ဒီဒေတာတွင်းမှာဒီရခိုင်ဒေတာမှာဖြစ်ပျက်နေတဲ့တကယ့်ကို impact ဖြစ်သွားတဲ့အင်ထောင်စုတွေစီကိုတွားရောက်ခဲ့ပါတယ်ဒီလိုတွားတဲ့အခါမှာကျွန်တော်တို့ဒီလေချောင်းကနေရန်ကုန်ကနေစစ်တွေလေချောင်းကနေသွားတယ်နောက်ပြီးတော့စစ်တွေကနေပြီးတော့ရသေးတောင်ဆိုတော့ဒီဒေတာကိုကျွန်တော်တို့ဒီဆက်လေတွေနဲ့တခါသွားရတယ်သွားပြီးလို့ရှိရင်မှကျွန်တော်တို့အဲ့ဒီဒေတာမှာရှိတဲ့ရက်ွက်ကနေပြီးတော့အဖွဲ့အစည်းတွေဒေတာခံလူတွေနဲ့အားလုံးတွေ့ဆုံပြီးတော့မှဒီမှာလိုအပ်တဲ့ရွာတွေကဘေးရွာတွေလေတကယ်တမ်းထိခိုက်ပျက်စီးသွားတဲ့ရွာတွေကဘေးရွာတွေလေဆိုတာကိုစမ်းစစ်ပါတယ်စစ်တမ်းတွေကောက်ယူပါတယ်အဲ့လိုမျိုးကောက်ယူပြီးတော့မှကျွန်တော်တို့ဒီအင်ထောင်စု300ကိုဗာလေသူတို့အတွက်လုံလောက်သောစေဝါးတွေလုံလောက်တဲ့အာဗာလေအစာအတောက်တွေလုံလောက်တဲ့တခြားသောအထောက်ပံ့တွေကိုကျွန်တော်တို့ဒီကိုယ်တိုင်ကိုယ်ကျသွားရောက်ပြီးတော့ဒီအင်ထောင်စု300ကိုတွားရောက်ပြီးတော့လှူဒန်းခဲ့ပါတယ်ဒါသည် Growth CSR ရဲ့ဗာလေတစိမ့်တစ်ပိုင်းဖြစ်တယ်လို့နောက်ထပ်လေးကျွန်တော်တို့ရဲ့ Growth CSR မှာဒီလိုမျိုးလူမှုဘဝတိုးတက်ဖို့အတွက်လူမှုဒီပတ်ဝန်းကျင်တဘောပတ်ဝန်းကျင်တွေပို့တိုးတက်တဲ့ဖို့အတွက်လှုံ့ဆောင်နေတဲ့ program ထဲမှာပါဝင်တဲ့အတွက်ဒီလိုမျိုးတွားရောက်လှူဒန်းခဲ့တာပါခင်ဗျာ
GDP เนี่ยดี growth CSR ဆိုတာကတော့ကျွန်တော်တို့ဒီကောင်းမွန်တဲ့အထောက်ပံ့တွေနဲ့အတူလူမှုဘဝတိုးတက်လာဖို့အတွက်လှုပ်ဆောင်ပေးနေတဲ့ program တစ်ခုလေးဖြစ်ပါတယ်ဆိုတော့ဒီလိုမျိုးတိုးတက်လာအောင်လှုပ်ဆောင်မယ်ဆိုတဲ့နေရာမှာပတ်ဝန်းကျင်ထင်းသိမ်းမှုတွေနောက်ပြီးတော့အများပြည်သူကနေပြီးတော့ပို့ပြီးတော့ awareness ဖြစ်ဖြစ်နဲ့ပါဝင်လာမှုတွေနောက်ပြီးတော့တိုးတက်လာမှုတွေကိုအရှင်ဟုန်မြင့်မြင့်နဲ့ကျွန်တော်တို့ကဆက်ပြီးတော့လေလှုပ်ဆောင်သွားမှာပါဆက်ပြီးတော့လေလှုပ်ဆောင်နေပါတယ်ဆိုတော့ဒီလိုမျိုးလှုပ်ဆောင်ခြင်းအပြင်ကျွန်တော်တို့ရဲ့လူမှုဘဝမှာပို့ပြီးတော့တိုးတက်လာမယ်ဆိုတော့ဒီလိုအရှင်ဟုန်မြင့်မြင့်နဲ့လှုပ်ဆောင်တဲ့အနေအမှာလေကျွန်တော်တို့ဒီသက်ဆိုင်ရာအထောက်ပံ့လေးတွေကိုလေပို့ပြီးတော့ပေးအပ်သွားဖို့အတွက်ဆက်လက်ပြီးတော့လှုပ်ဆောင်နေပါတယ်ခင်ဗျာOkay AGD ban အနေထားနဲ့ကတော့ AGD ban ရဲ့ sound box ဖြစ်တဲ့အတိုင်းပဲကျွန်တော်တို့ဒီ low frequency တိုးတက်ဖွံ့ဖြိုးလာဖို့အတွက်အမြဲတမ်းစ조사ပြီးတော့လှုပ်ဆောင်နေသလိုတဘောဝပတ်ဝန်းကျင်ထင်းသိမ်းမှုအတွက်လေကျွန်တော်တို့ကလှုပ်ဆောင်နေပါတယ်နောက်ပြီးတော့ကျွန်တော်တို့ ban ကနေပြီးတော့သက်ဆိုင်ရာအဖွဲ့အစည်းတွေ customer တွေကိုဝန်ဆောင်မှုပေးတဲ့အချိန်မှာသက်ဆိုင်ရာအဖွဲ့အစည်းတွေရဲ့သက်ဆိုင်တဲ့နေစနစ်တွေနောက်ပြီးတော့ဗာလေးဆိုလို့ရှိရင်သက်ဆိုင်ရာအဖွဲ့အစည်းတွေကထုတ်ပြန်ထားတဲ့အဲဟိုဟာလိုက်နာဆောင်ရွက်ရမယ့်အချက်အလက်တွေကိုလိုက်နာပြီးတော့ customer တွေကိုအကောင်းဆုံးဝန်ဆောင်မှုပေးနေပါတယ်ဒီလိုဝန်ဆောင်မှုပေးခြင်းအပြင် customer တွေရဲ့တင်အချက်အလက်တွေလုံခြုံမှု customer တွေရဲ့လူမှုဘဝစီတိုးတက်လာဖို့ရဲ့နောက်ပြီးတော့ customer တွေရဲ့ပိုင်ဆိုင်မှုတွေကိုလုံလုံခြုံခြုံနဲ့အသုံးပြုနိုင်မှုနောက်ပြီးတော့ customer ရဲ့ satisfaction ပေါ့နော် customer တွေကိုအဆင်ပြေပြေဝန်ဆောင်မှုပေးဖို့အတွက်ကိုအဆင်အမြဲစ조사ပြီးတော့လောက်ဆောင်နေတယ်လို့ဆိုပြီးတော့ကတိကဝန်ပြောကြလိုပါတယ်ခင်ဗျာ